စစ်အစိုးရလက်ထက်ကစကိုင်းတိုင်းဒေသကြီးအတွင်းစပယ်တောင်နဲ့ကျေးစင်တောင်တွေမှာဂျင်းနီထုတ်လုပ်ခွင့်ရခဲ့တဲ့တရုတ်ကုမ္ပဏီမြန်မာရန်စီဟာကျေးစင်တောင်ထုတ်လုပ်ရေးစီမံကိန်းတိုးချက်လောက်ကွာအဖြစ်ရင်းမှတ်ပင်ကဏီနဲ့ဆက်လင်းကြီးမြို့နယ်တွေမှာမြေဧက33,300ကျော်ထပ်မံလျှောက်ထားလာခဲ့ပါတယ်အခုပြည်အောင်စုအစိုးရကစမ်းသက်တိုင်းတားရေးနဲ့ဖြစ်မြောက်နိုင်စွမ်းလေးလာဖို့စကိုင်းတိုင်းဒေသကြီးအစိုးရအဖွဲ့ထံပြီးခဲ့တဲ့အော်တိုဗာလအတွင်းသဘောထားမှတ်ချက်တောင်းခံစာပေးပို့ခဲ့ပါတယ်ဒီအကြောင်းကြားစာဟာတက်ဆိုင်ရာမြို့နယ်အထွေထွေအုပ်ချုပ်ရေးမှူးရုံးတွေအဲ့ဒီကနေတဆင့်လွှတ်တော်ကိုယ်စားလှယ်တွေတရှိသွားခဲ့ပြီးစမ်းသက်လှုပ်ဆောင်ခွင့်ကိုလက်မခံနိုင်ကြောင်းဝေဖန်တန်တွေထွက်ပေါ်လာခဲ့ပါတယ်ကျမတို့ RFA ကစီမံကိန်းနဲ့ပတ်သက်လို့ဒေသခံတွေရဲ့သဘောထားကိုသိနိုင်ဖို့အခုဒီဇင်ဘာလဒုတိယအပတ်အတွင်းကျင်းနီစီမံကိန်းတိုးချဲ့လျှောက်ထားတဲ့ဧရိယာထဲမှာပါဝင်တဲ့ရင်မပင်မျိုးနဲ့အနီးကဝစိမ်းတောင်ကျောတလျှောက်မှာရှိတဲ့ကျေးရွာတချို့ကိုတွားရောက်ခဲ့ပါတယ်။ဦးစွာဝစိမ်းတောင်ခြေကဝစိမ်းတောင်တော်ရဖုန်ကြီးကျောင်းကိုရောက်ခဲ့ပါတယ်။ကျောင်းနိုင်ဆရာတော်ဦးဇဝနာကစီမံကိန်းနဲ့ပတ်သက်လို့သူ့သဘောထားကိုအခုလိုမိန့်ပါတယ်။လက်ခံလိုက်များတော့မရှိဘူးလေသူကဘယ်သူမှမရှိဘူးလေနေရအောင်တော့ပေါ့လက်ခံတော့ဟောကြာသူကဒုက္ခရောက်ပါမလဲရှူရပြီပါမှာကိုအိမ်ကြီးရွာတယ်ရှူရမှာမလို့ဒုက္ခရောက်ကုန်ကြဒီဝစိမ်းတောင်ကနေကျင်းနီထောက်လုံးမယ်လို့သတင်းတွေထွက်နေတာဖြစ်ပါတယ်ကျမတို့ရေမပင်မြို့နယ်ကိုရောက်ရှိချိန်မှာတော့တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဒေါ်အောင်မေကြီးကစီမံကိန်းဧရိယာထဲမှာပါဝင်တဲ့ကျေးရွာတွေကိုကွင်ဆင်ပြီးဒီစီမံကိန်းအပေါ်ဒေသခံတွေရဲ့သဘောထားတွေစုံစမ်းမေးမြန်းနေတာကိုလည်းတွေ့ခဲ့ပါသေးတယ်။နော်ကျမလာတဲ့အကြောင်းအရတော့ဝစိမ်းတောင်ကိစ္စပါပဲ။နော်ဧရိယာရန်စီကုမ္ပဏီရဲ့ဧရိယာလုပ်ငန်းချဲ့ထွန်ဖို့အနေနဲ့နော်ဒီသက်ဆိုင်ရာဌာနတွေပူးပေါင်းပြီးတော့မြေပြင်အခြေအနေတွေ့ရှိချက်ကိုတင်မာဆိုပြီးတော့တိုင်းဆိုးရွားကမြို့နယ်စီခံကိုအကြောင်းကြားတယ်စာပို့တယ်စာဖြန့်လိုက်တဲ့အနေမှာလွတ်တော်ကိုယ်စားလှယ်ကတော့ဘာမှမသိရပါဘူးဒါပေမဲ့ကျမတို့ကိုနီကိုဟန်နဲ့ပဲဒါကိုလေ့လာလို့မို့ဒါကိုအချိန်မီသိလိုက်တယ်ကျမတို့ပြည်သူအတန်းခုနကတော့လက်ခံနိုင်သလားဆိုတော့ဘယ်လိုပြောလဲလက်မခံနိုင်ဘူးအဲ့ဒီလက်မခံနိုင်ဘူးဆိုတဲ့စကားကိုကျမနားထောင်လိုက်ပြီးမှတ်လိုက်ပြီးကျမတို့လွတ်တော်တွေကနေမှဒါကိုကန့်ကွက်သွားမယ်စမ်းသက်ခွင့်ကိုကျမလက်မခံနိုင်တဲ့အကြောင်းကိုကန့်ကွက်သွားမယ်စစ်အစိုးရလက်ထက်ကမြန်မာရန်စီကုမ္ပဏီကိုလုတ်ကင်ခွင့်ပြုခဲ့တဲ့စပယ်တောင်နဲ့ကျေးစင်တောင်ကျင်းနီစီမံကိန်းဧရိယာဟာဧက6000ကျော်ကျယ်ဝန်းတာကြောင့်လက်ရှိစမ်းသက်ရေးလုပ်ငန်းလှုပ်ဆောင်ဖို့ဆိုပြီးရထားတဲ့မြေ 33,393 ဧကဟာအရင်စီမံကိန်းမြေဧကထက် 18 ဆခန့်ပိုကျယ်နေတာဖြစ်ပါတယ်ဒါပြန်စကိုင်းတိုင်းအတွင်းမှာရှိတဲ့တရုတ်ကုမ္ပဏီဖြစ်တဲ့ One Pound ကုမ္ပဏီကအကောင့်အထည်ဖော်နေတဲ့လက်ဘရောင်းတောင်ကျင်းနီစီမံကိန်းထက်လဲလက်ရှိစမ်းသက်လုတ်ကင်ခွင့်လျှောက်ထားတဲ့မြေဟာ14ဆခန့်ပိုကျယ်ပါတယ်တဘာဝအရင်မြစ်တွေကိုထောက်ယူသုံးဆွဲမဲ့ဒီလိုစီမံကိန်းတွေကိုတိုးချက်ဆောင်ရွက်မယ်ဆိုရင်လက်ရှိလောက်ကင်နေစေလုပ်ငန်းတွေမှာဒေတာကန်တွေရဲ့ကြေနပ်မှုဘလောက်ရှိတယ်ဒေတာဖွံ့ဖြိုးတိုးတက်မှုဘလို့ရှိတယ်ဆိုတာကိုတွက်ဆရမှာဖြစ်တယ်လို့အစိုးရဘက်ကစီမံကိန်းတွေကနေရတဲ့အတိုင်းပြည်ရဲ့အကျိုးအမြတ်ကိုပွင့်လင်းမြင့်သာစွာချပြဖို့လည်းလိုအပ်ပါတယ်စပယ်တောင်နဲ့ကျေးစင်တောင်ကျင်းနီစီမံကိန်းဧရိယာအနီးမှာရှိတဲ့ကံကုန်းရွာကဦးတင်အောင်စိုးကတော့ရန်စီကုမ္ပဏီရဲ့ထပ်တိုးလျှောက်ထားမှုကိုအစိုးရကမချထားပေးသင့်ဘူးလို့အခိုင်အမာပြောလာပါတယ်။ကျွန်တော်အမြင်ပြောရရင်တော့လက်ရှိရန်စီကုမ္ပဏီကဧကတသိန်းကျော်လျှောက်တဲ့အစိုးရချပေးတယ်ဆိုတဲ့သတင်းတွေကျွန်တော်တို့ကြားရတယ်။အဲ့မဲ့ဒါလုံးဝချမပေးသင့်သေးဘူးလို့မြင်တယ်။ဘာလို့လဲဆိုတော့ရန်စီကအရင်ကလှုပ်ထားခဲ့တဲ့ပြဿနာတွေကခုချိန်ထိဖြစ်ရှင်းလို့မပြီးသေးဘူးဗျာ။ကုမ္ပဏီကြောင့်ဖြစ်စည်းတဲ့မြေအောက်ကြီးပြစီသွားတဲ့ပုံမှာကျွန်တော်အခုချိန်ကြီးရေကောင်းရေတံမတော့ရတယ်။ဒီမြေအဆုံရှုံးတဲ့လူတွေပုံမှာအလောက်ကန်ခွန်လန်းတိတိကျကျအော်ဒီလူတွေဘလူတွေဆုံရှုံးတာတဲ့ဘလူတွေအလောက်ကန်ခွန်လန်းပေးတဲ့ဆိုတဲ့ပုံမှန်မျိုးရန်စီဘက်မှာလုံးဝမရှိဘူး။ကျွန်တော်တို့ပြောမယ်ဆိုရင်ကျေးစင်စပယ်တောင်ကုန်းသွားပြီ။မကြခင်ကျေးစင်တောင်ကုန်းလုံး။ဟိုဝုံဝုံထုတ်ပြီးတော့ဝုံဝုံလုတ်ပြီးတော့ပြန်မဲ့တဘောမျိုးပုံမှန်မျိုးလိုဖြစ်နေတယ်။
ဒါပြင်ဝမ်ပေါင်ကုမ္ပဏီကအကောင့်ထဲပေါ်နေတဲ့လက်ပောင်းတောင်ကျင်းနီစီမံကိန်းအနီးကြောက်ဖြူတိုင်းကျေးရွာမှာနေထိုင်တဲ့ဒေါ်တင်တင်ဝင်းကဝစိမ်းတောင်ကျင်းနီစီမံကိန်းကိုအကောင့်ထဲပေါ်ဆောင်ရွက်မယ်ဆိုရင်အနီးတစ်ဝိုက်ကဒေသခံတွေအနေနဲ့သူတို့လိုဒုက္ခတွေထပ်ကြုံတွေ့ရနိုင်တယ်လို့ဆိုပါတယ်။ခုကျွန်တော်တို့ပဲစိမ်းကုန်နေနှစ်ရှစ်ခန်းနဲ့အဲ့နှစ်ရှစ်ခန်းနဲ့အပင်နေရာဆာပွန်းကြောက်တွေကပ်ဖျားတွေချောက်ပျက်စီးမှုတွေဖြစ်နေတော့ကျွန်တော်တို့ဒီနှစ်ကျွန်တော်တို့ရွာရဲ့တောင်လူဓမားတွေဟာအမြတ်အဆုံးမပြောနဲ့လှုပ်တဲ့လှုပ်အရင်းကွာမရအောင်ဆုံးရှုံးမှုတွေအလောက်တောင်ဖြစ်နေတာအဲ့လိုမျိုးဖြစ်နေမှာတော့တခြားစီမံကိန်းအစ်စ်မှာကြုံတွေ့လာရမယ်တောင်လူတွေအတွက်ကကျမတို့ကကြည့်လိုက်တော့ရာချင်းရရင်သူတို့ကုမ္ပဏီတွေပဲရမှာကျမတို့တောင်လူတွေကအကျိုးမြတ်မရနိုင်ဘူးလက်ပောင်းတောင်ကျင်းနီစီမံကိန်းနဲ့ပတ်သက်ပြီးလဲလက်ရှိအချိန်ထိတောင်သူတွေနဲ့ကုမ္ပဏီအစိုးရကြားညရာရော်ကြီးပြဿနာတွေမပြေလည်သေးသလိုတီးနှံရော်ကြီးနဲ့ပတ်သက်လို့လည်းနှစ်ဆင်ဆန္ဒထုတ်ဖော်မှုတွေဖြစ်ပွားနေပါတယ်တကယ်လို့များဝစိမ်းတောင်ကိုကျင်းနီထုတ်ဖို့အကောင့်ထဲပို့မယ်ဆိုရင်စီမံကိန်းဧရိယာထဲမှာပါနိုင်ခြေရှိတဲ့တောင်နဲ့အနီးကပ်ဆုံးရွာတွေဖြစ်တဲ့ကြောက်ပြုတ်ရွာကဒေသခံတွေရဲ့သဘောထားကိုလည်းကျမတို့မေးပစ်ခဲ့ပါသေးတယ်။ကြောက်ပြုတ်ရွာသားဦးကျော်မင်းကဒေသခံတွေအတွက်ဝစိမ်းတောင်ရဲ့အသုံးဝင်မှုကိုအခုလိုပြောပြပါဗျ။ကျွန်တော်ကတော့ဘလို့လှုပ်လှုပ်ကလက်မခံနိုင်လောက်ဘူးလို့တွက်ထားတာ။ဒါကြီးကတော့ဒီတောင်ကြီးမိကိုနေရတာအများကြီးလေကျွန်တော်တို့ကအဓိကတောင်သူလှုပ်တာဆိုထုံထုံလေးလိုလည်းဒီပေါ်သွားကိုရတာပဲ။ပြောမယ်ဆိုတော့နွားသာသာတကယ်နွားသာရှားရနေတော့ရင်ဒီမှာအင်ဂျင်အင်ဂျင်ပင်နေအစ်ရပင်နေဒီကပေါ်ကြတာပေါ်တော့ကျတော့အဲ့အင်ဂျင်ရွက်ဝင်ဦးရွက်ကသနွားသာတာကိုအဲ့ဒါလေးတွေကိုနွားသာခုကြွေရတယ်ကြောက်ပြုတ်အပါဝင်တောင်မှုကြီးရွာအုပ်စုအတွင်းကအိုးဖို့တျော်ချင်းတပြေအေးစတဲ့ရွာတွေကဒေသခံတွေဟာဝစိမ်းတောင်ကနေမှုမြင့်စတဲ့စားစရာတွေနှစ်ဆင်ရရှိပါတယ်ဒါပြင်ဒီရွာတွေကနှမ်းပယ်စပားပြောင်းနေကြခရမ်းကျင်စတဲ့သီးနှံတွေကိုအဓိကထားစိုက်ပျိုးပြီးလေယာစိုက်ပျိုးရေးလုပ်ငန်းနဲ့အသက်မွေးနေကြတာပါဒါကြောင့်ဂျင်းနီထုတ်လို့မြေယာတွေပြက်စီးပြီးသီးနှံတွေစိုက်ပျိုးမရဖြစ်မဲ့အနေအထားကိုလည်းသူတို့ကမလိုလားကြပါဘူးအသက်40ကျော်အရွယ်ကြောက်ပြုတ်ရွာသူဒေါ်တန်တန်းနူးကဝစိမ်းတောင်ကိုတတ်ထုတူးဖို့ကုမ္ပဏီတွေကစိတ်ဝင်စားနေတာကြာပြီလို့ပြောပါတယ်။ငငယ်တော့ငါ့ကိုမြင်ဘူးတဲ့နိုင်ငံသားသားကြီးတွေအဲ့လိုတွေပဲလာဆန်းတန်တာလေ။ဒါပေမဲ့အဲ့တော့ကလေးဆိုတော့ဘာရဲလို့မသိဘဲရေနံရှာဖို့ရေးလို့ပဲသိထားတာကိုဘလို့မဟုတ်မဖြစ်နိုင်ဘူးပေါ့နော်။ပြည်သူတယောက်အနေနဲ့ဒီဥစ္စာကြီးတော့ကန့်ကွက်မှာပါပဲ။ကြီးနီတောင်တော့မရောက်ဘူးပေါ့လေဒီနဲ့ဟိုမိုင်းလို့ဆိုမြေတွေအများကြီးပျက်စီးသွားတယ်လေ။ဘာမှလှုပ်ရှားလို့မရတော့ဘူး။လွတ်တော်ကိုယ်စားလှယ်ရဲ့ခမန်းတွက်ဆချက်တွေအရာရင်းမပင်ကဏီနဲ့ဆလင်းကြီးမြို့နယ်တွေမှာစမ်းသပ်လုပ်ကင်မဲ့တတ်ထုရှာဖွေရေးလုပ်ငန်းမြေအေကတသိန်းတသောင်းကျော်မှာရွာပေါင်း50ကျော်ပါဝင်နိုင်တယ်လို့သိရပါဗျ။ကျမတို့ရဲ့အခုတင်ပြချက်ကဒီရွာအလုံးရဲ့သဘောထားကိုလွှမ်းခြုံနိုင်ခြင်းတော့မရှိပါဘူး။ကဏီမြို့နယ်တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဦးထွန်းထွန်းဝင်းကစီမံကိန်းရာထားမြေတွေမှာကျေးလက်ထင်းဆိုင်ခင်းတွေပါမပါကွင်းစင်ဆောင်ရွက်နေတယ်လို့ပြောပါတယ်။ကျွန်တော်ကတော့လွှတ်တော်ကိုယ်စားလှယ်ဖြစ်တဲ့အတွက်ကြောင့်ဘလူနေရာမျိုးတွေပါတယ်လဲ။တတော်ကျွိုင်းနေပါသလားကျေးလက်ထင်းဆိုင်ခင်းပါသလားနောက်ပြီးတော့လေယာမြေစိုက်ပျိုးလေယာမြေတွေပါသလားဒါတွေကိုသိချင်တာနဲ့ကျွန်တော်လိုက်ပြီးတော့ကွင်းစင်တာဖြစ်ပါတယ်။အခုကျွန်တော်မဲဆန္ဒနယ်မြေမှာဆိုလို့ရှိရင်ဟိုကျေးရွာ16ရွာပါပါတယ်။ကြီးရွာအကြီးလေးတရွာပါပါတယ်သူရှာဖွေကွန်းသူကသူ9နှစ်စီမံကိန်းပါပထမဆုံးကြောက်ခဲကောက်မယ်2နှစ်လောက်ကြာတဲ့ခါမှာသူတို့ဖြစ်နိုင်ခြေရှိတဲ့နေရာတွေကိုသူတို့ဒါကိုလွန်ဖောက်မယ်ပေါ့နော်ကျွန်တော်တို့ကတော့ပြည်သူလူထုတွေရဲ့သဘောထားနဲ့အတူတူပါပဲစီမံကိန်းဧရိယာကနေရွှေဝါရွှေနီကျင်းနီနဲ့ချော်ရီတွေထွက်ရှိနိုင်တယ်လို့ဒေသခံတွေကခန့်မှန်းတွက်ဆထားပါတယ်။တဘာဝတရားစာတထုတ်ပေါ်ရေးစီမံကိန်းတွေနဲ့ပတ်သက်လို့လွှတ်တော်ကိုယ်စားလှယ်တွေနဲ့အစိုးရတာဝန်ရှိသူတွေကြားသဘောထားမတူညီဘူးလို့ကန်ဒီလွှတ်တော်ကိုယ်စားလှယ်ဦးထွန်းထွန်းဝင်းနဲ့ရင်းမပင်ကိုယ်စားလှယ်ဒေါ်အောင်မေရီတို့ကဆိုပါတယ်။စကိုင်းတိုင်းဒေသကြီးစီပင်သားရရေးဝန်ကြီးဦးမြင့်ကြည်ကတော့တိုင်းဒေသကြီးအတွင်းတယံဇာတဘာတွေရှိတယ်ဆိုတာကိုသိရမှယင်းနီးမြုံနံမှုတွေဖိတ်ခေါ်နိုင်မှာဆိုတဲ့အမြင်ရှိပါတယ်တို့ဒီတို့အစိုးရလက်ထက်မှာတို့နိုင်ငံမှာတို့တိုင်းထဲမှာ
tiang zat ni bari si bari he lu tema tahu belum? Nengah nak agak investment ni kome? Elu lu dah belum? Nong lah tu video ni ay, tung cah dua. Terkali tu mau mahu. Pasal dulu santai dia sura tu pora ada mahu dia buat no. Santai dia sura tu bawa tanya di premier jere mah. Tada suri bari si dale. No silu sini tu, nampi dia beci mah tung cah lu jam le. Pelau tung cah mle. Pelau kalah di tam le. Tung cah le daria. พี่น้องสู้อันนี้เป็นที่เก็บเงินใช่ไหมส่งเข้ามาพี่เด้อเราไม่ยิ่งก็รอที่ต่างกันวิโก้สู้ยันเนี่ยกรมนี้ก็ติงตัวเองบีซึ่งมันเองก็เอาเงินเทพอลายมาโก้สู้ยิ่งนี่บ่งยาวเลยรอที่ต่างกันสู้รักก็ต่างอายุเลยต่างอายุเลยสู้รักจะรอตัวอันนี้มากรมนี้เป็นการเป็นพี่พี่มีอะไรจะรออนาคตพ่อเอซีอาเป็นพี่พี่ลูกก็ลาบีก็สี่ยงติงตัวมาจะมาเอียนสู้บาร์เลยบ้านหลังสู้รอตอนดูดาวน่าสู้รักก็อนาคตพ่อเอซีลาบีสู้ยิ่งก็ตัวจะเอา
တိုင်းဒေသကြီးတဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဦးစီးဌာနညွှန်ကြားရေးမှူးဦးသိန်းထေကတော့ဒေသအကျိုးများမှအစီအမံကိန်းကိုလှုပ်သင့်တယ်လို့ပြောပါတယ်ဒီပတ်ဝန်းကျင်ပိုင်းဆိုင်ရာရောဒီဆိုရှယ်ပိုင်းဆိုင်ရာရောထိခိုက်နိုင်မဲ့ဟာတွေကိုအနည်းမဲ့အကျိုးမြတ်တွေများမယ်ဆိုရင်တော့ဟိုဒါတွေကတော့လောရမှာပေါ့နော်လုံခဲ့မဲ့နေရာရဲ့တဘာဝပတ်ဝန်းကျင်အနေအထားတွေလူကုန်ရေးအနေအထားတွေရနော်ဟိုအကျိုးမြတ်ကနည်းမယ်ထိခိုက်နိုင်မှုများတယ်ဆိုရင်တော့ဒါကတော့မလုပ်သင့်ဘူးပေါ့ဝဇိုင်းတောင်ကျောနဲ့တမိုင်ခန့်သာဝေးတဲ့တပြေးအီးကြီးရွာကိုလည်းကျမတို့ရောက်ခဲ့ပါသေးတယ်တပြေးအီးကြီးရွာဖုန်ကြီးကျောင်းကဆရာတော်ဦးတော်ပါကကဒီစီမံကိန်းကိုလက်မခံနိုင်တယ်လို့တရုတ်ကုမ္ပဏီတွေကိုလည်းလက်မခံနိုင်ကြောင်းမိန့်ပါတယ်ချင်းချင်းပြောရတော့ဖယ်မပေးချင်းဘယ်နေရာမှလည်းမသွားချင်းအဲ့တော့ဒီနေရာကဦးစင်းရဲ့မွေရက်မြေလေဦးစင်းတို့ကြီးပြင်းခဲ့တဲ့ဒေသလေအဲ့တော့ဘယ်မှလည်းမသွားချင်ဘူးဘာရော်ကြီးမှလည်းရှင်းပြောရရင်တော့မလို့ချင်ဘူးဒီလက်ဘရောင်းတောင်ဆိုတာလည်းကတ်နေတာ哦ကတ်နေတော့လက်ဘရောင်းတောင်ရဲ့အခြေအနေတွေဦးစင်းတို့ကသိနေရတယ်တရုတ်ဆိုတဲ့လူမျိုးကလူခွင့်ရေးဆိုတာဘာမှမသိတဲ့လူမျိုးအဲ့လူမျိုးတွေကဒီမှာလာလို့မယ်ဆိုတော့ဦးစင်းတို့ကဘယ်လိုမှလက်မခံနိုင်ဘူးအင်းဒီချင်းတရုတ်နိုင်ငံအနေနဲ့မြန်မာပြည်တွင်းစီးပွားရေးစီမံကိန်းတွေအရှိန်အဟုန်မြင့်ဝင်ရောက်လုပ်ကိုင်ဖို့ကန့်လန့်မှုတွေအပေါ်မြန်မာအစိုးရဘက်ကဘယ်လိုစီစစ်ဆောင်ရွက်မလဲဆိုတာနဲ့ဒေသခံတွေရဲ့သဘောတူညီချက်ရဖို့ဘယ်လိုညှိနှိုင်းလှုံ့ဆော်မလဲဆိုတာကတော့စောင့်ကြည့်ရမှာသာဖြစ်ပါတယ်ရှင်